Midrange တဲ့ကို OPPO ကနေပြီးတော့ဖုန်းသစ်တစ်လုံးရောက်တယ်ဗျာအဲ့ဒါကတော့ OPPO A78 ပဲဖြစ်ပါတယ်အားလုံးပဲမင်္ဂလာပါ THN review ကနေပြီးတော့ကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်က OPPO ကနေပြီးတော့တစ်ထွက်ရှိလာတဲ့ OPPO A78 ဖုန်းလေးကို unboxing နဲ့ first impression video လေးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ် Okay စရအောင်အခုကျွန်တော်တို့ဒီဖုန်း unboxing ရင်စလုပ်မယ်အဲ့တော့ဖုန်းကတော့ဘူးအရင်ကြည့်ရတဲ့ခါမှာဆိုရင် OPPO A78 ဆိုပြီးရေးရတယ်ပြီးရင်ဒါဒီဘက်ပေါ်ထောက်မှာထုံးစံအတိုင်းပဲ OPPO ကဒါ 8GB RAM 256GB ROM ဆိုတဲ့စာသားလေးတွေလည်းရေးရတာကိုတွေ့ရလိမ့်မယ်အဲ့တော့ကျွန်တော်လက်ထဲရောက်နေတဲ့အရောင်က Miss Black ဆိုတဲ့အရောင်လေးပဲဖြစ်တယ်ပေါ့နော်ဒီဘူးထဲမှာပါတာအဲ့တော့အရှိမထားတာကကျတော့ Aqua Green ဆိုတဲ့အစိမ်းရောင်လေးဖြစ်တယ်အဲ့တော့ဒီမှာကတော့အမဲရောင်လေးလာမှာအဲ့တော့ unboxing ကိုစလုပ်မယ် Okay ဆိုင်ဝိုင်းဟုတ်ပြီအဲ့တော့ဖွာလိုက်တော့မယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဖောက်ပြီးသွားပြီဆိုတော့ဖုန်းကိုအရင်ထုတ်မယ်ပေါ့နော်အဲ့တော့ဆွဲလိုက်တဲ့ခါကြာလို့ရှိရင်ဒီမှာတွေ့ရလိမ့်မယ် OPPO ဆိုတဲ့စာသားလေးရေးထားတာပေါ့နော်အဲ့တော့ဒါကဘာပါလဲဆိုတာပြီးမှကြည့်မယ်အရင်ဆုံးဖုန်းကိုလည်းထုတ်လိုက်မယ်ဖုန်းကိုမထုတ်ခင်ပေါ့နော်ဖုန်းကိုဒီမှာသူတို့က highlight ပြီးတော့ feature highlight လေးတွေလည်းရေးထားပေးတယ်အဲ့ဒါဘာလဲဆိုတော့ 67W super full charge ဆိုတဲ့ဟာလေးပါတယ် FHD Black AMOLED display ပါတယ်ပြီးရင် 8GB F2 တဲ့ 8GB extended RAM ဆိုတဲ့ virtual RAM ကြောင်းလည်းရေးထားတယ်ပြီးရင် dual stereo speaker ရမယ်စသဖြင့်ရေးထားပေးတာကိုတွေ့ရတယ်အဲ့တော့ဖုန်းကိုခဏထားအောင်မယ်နောက်ပိုင်းပြောရမှာဖုန်းကြောင်းပဲပုံများပါလိအဲ့တော့ဒီထဲမှာဘာပါလဲဆက်ကြည့်မယ်ပေါ့နော်ဘူးတဲ့ကိုကျွန်တော်တို့ကြည့်မယ်ဆိုရင်သူတို့ရဲ့ super full charge 67W adapter ကြီးရပါတယ်เนาะဒီမှာလဲ 67W မှန်သိတာအောင်ရေးထားပေးတယ် 67W super full ဆိုပြီးတော့ပြီးရင်ဒီမှာတော့ Type C အသင်ကြိုးလေးပါပါတယ်အဲ့တော့ဒါတွေကဖုန်းဘူးထဲမှာပါတာဆိုတော့ကျွန်တော်ဒီထဲကိုမကြည့်ရသေးဘူးပေါ့နော်ဒီထဲမှာဆိုလို့ရှိရင်ဒါသူ့ရဲ့ cover လေးပါတယ် cover ကလည်းအမဲရအောင်ပေါ့နော် style မပြောက်အောင်ဗျာတေချာလေးတက်ချာစ Q ဆိုင်ထားတဲ့ innovative AI camera ဆိုတဲ့စာလေးကစာတေချာလုပ်ထားပေးတယ်ဒီမှာဆိုလို့ရှိရင်လည်း scene injector လေးပါမယ်ဒါ safety guide quick guide စသဖြင့်ကျွန်တော်တို့ဖက်လေးဖက်ထားမရှိတဲ့အရာလေးပေါ့နော်အဲ့ဒါတွေလည်းပါမှာပါအဲ့တော့ဒီဖုန်းကိုကျွန်တော်တို့ဖွင့်ကြည့်ရအောင်ဒါကတော့ကျွန်တော်တို့ဒီနေ့ဗီဒီယိုတင်ဆက်ပေးသွားမယ် OPPO A78 ရဲ့အရောင်လေးပေါ့နော်အမဲရောင်လေးဖြစ်တယ်အဲ့တော့ဒါကအခုဒီ OPPO A78 ဖုန်းလေးကို unboxing လုပ်ပေးခဲ့တာအဲ့တော့ဒါဆိုရင်ဒီဖုန်းနဲ့ပတ်သက်ပြီးတော့ဆက်လက်ပြီးတော့ talkie ပွားရအောင်ဗျာဒီဖုန်းကို unboxing လုပ်ပြီးတာနဲ့တန်းတတိထားမိတာကန်ရတဲ့ feeling တော်တော်မိုက်တယ်ဆိုတဲ့ဟာလေးပါပဲအဲ့တော့ design ပိုင်းနေဆိုလို့ရှိရင်လည်းတခြားလေး Q site ထားတာကိုတွေ့ရတယ်ဒီဖုန်းနေနဲ့အရောင်2ရောင်လာတယ် Miss Black ဆိုတဲ့အရောင်ရဲ့ Aqua Green ဆိုတဲ့အရောင်ရဲ့ဖြစ်တယ်အဲ့တော့ဒါကတော့ Miss Black ဆိုတဲ့ color လေးပဲဖြစ်တယ်အဲ့တော့ဒီဘက်မှာရှိနေတဲ့အရောင်လေးရပါတော့ဒီမှာရှိနေတဲ့ဟာလေးက Aqua Green ဆိုတဲ့ color လေးပဲဖြစ်တယ်အဲ့တော့ဒီဖုန်းနှလုံးလုံးကိုပေါ့နော်ကျွန်တော်တို့ကြည့်လိုက်တဲ့ခါမှာတော့သူ့အနေနဲ့သူလှနေတဲ့ design လေးတွေပေါ်ထားတယ်ဒီအမဲအောင်လေးကတော့အရင်ရှေ့ကထွက်ခဲ့တဲ့ OPPO Reno 8T နဲ့ design လေးနည်းနည်းလေးသွားဆင်တဲ့ဘက်ကိုရောက်တယ်အဲ့တော့ဒီအစိမ်းရောင်လေးကိုကြည့်ပြန်တော့လေအစိမ်းရောင်ကဒါသူ့ဟာသူ diamond matrix design ဆိုတဲ့ပုံလေးကိုပေါ်ထားပေးတယ်အဲ့တော့ matrix shape လေးမြင်နေရလိမ့်မယ်ပေါ့နော် diamond shape လေးမြင်နေရလိမ့်မယ်ဒီဖုန်းကို OPPO ကနေပြီးတော့ highlight လုပ်ပြီးတော့ကြော်ညာထားတာလေးရှိတယ်အဲ့ဒါဘာလဲဆိုတော့ဒီဖုန်းက 67W super full charge အားသွင်းမြန်စနစ်ကိုရတယ်လို့ကြော်ညာထားတယ်အဲ့ဒီအားသွင်းမြန်စနစ်က 2% ကနေ 100% ကိုသွင်းမယ်ဆိုရင်45မိနစ်ပဲကြာမယ်လို့လည်း OPPO ကနေကြော်ညာထားတယ်ဒါက A series တော်တော်လေးမိုက်လာတဲ့အချက်တစ်ချက်လို့ပြောလို့ရတယ်67W ကဈေးကွက်ထဲမှာရှိတဲ့ဒါသူနဲ့ဈေးတန်းတူနိုင်မဲ့ဖုန်းတွေနဲ့ရှိမယ်ဆိုလို့ရှိရင်လည်းတော်တော်လေးမိုက်လာတဲ့အချက်တစ်ချက်ပေါ့နော်တိုက်စီနဲ့လာတာ 67W super full charge ကိုဖြစ်လာတဲ့အတွက်ကြောင့်မို့လို့အခြားသော brand တွေရဲ့ 33W တို့ 45W fast charging တို့နဲ့ရှိမယ်ဆိုရင်အများကြီးပုံမြန်လာတာကိုတွေ့ရတယ်45W fast charging တို့ 33W fast charging တို့ဆိုတာလည်းမမြန်ဘူးမဟုတ်ဘူးမြန်တော့မြန်တယ်ဒါပေမဲ့ဒီမှာသုံးလာတဲ့ 67W နဲ့ချိန်မယ်ဆိုလို့ရှိရင်ဘာမှမဟုတ်ဘူးလို့ပဲဖြစ်သွားတယ်အဲ့တော့ဒီမှာသုံးလာတဲ့ 67W ကပို့ပြီးတော့ strong ဖြစ်လာတယ်ပို့ပြီးတော့မြန်လာတယ်လို့ပြောလို့ရတယ်အဲ့ဒါပြောမှာ super full charge ဆိုတဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့ရဲ့ safety ပိုင်းဆိုင်ရာအောင်လည်းပို့ပြီးတော့လေးပေးထားတဲ့ဒါဖုန်းတစ်လုံးဖြစ်ပါတယ်အဲ့ဒါပြုံမှလူတွေကမေးကြလိမ့်မယ်
ဒီဖုန်းကအားသွင်းမြန်ပါတယ်ဟုတ်ပါပြီဒါပေမဲ့ battery ရောခံပါမလားဆိုတဲ့အချက်တစ်ချက်ပေါ့အဲ့တော့ battery အနေနဲ့ဆိုရင်လည်း5000 mAh battery ကိုသုံးထားတယ်အဲ့တော့ကျွန်တော်တို့အနေနဲ့ပေါ့နော် unboxing မလုပ်ခင်ဖုန်းတစ်လုံးလည်းရှိတယ်ဖုန်းတစ်လုံးရှိတဲ့အတွက်ကြောင့်မလို့တစ်လုံးကိုလည်းဆန်းပစ်ခဲ့တယ်အဲ့ခါကျတော့အဲ့ဖုန်းမှာဆိုလို့ရှိရင်လည်း battery ကတော်တော်လေးခံတာကိုတွေ့ရတယ်အဲ့ battery ခံတယ်ဆိုတဲ့အချက်တစ်ချက်ကကျွန်တော်တို့ကိုအကြိုက်တွေ့စေတယ်အဲ့ဒါပြင်ဦးမှာဗျာ OPPO ဘက်မှာဆိုလို့ရှိရင် BHE လို့ခေါ်တဲ့ battery health engine ဆိုတဲ့ system လဲသုံးထားတယ်အဲ့ဒီ system ကဗျာအားသွင်းတဲ့အကြိမ်ရေချင်းတူတောင်မှပို့ပြီးတော့ battery ကိုတက်တန်းရှည်စေတယ်ခဏလေးနဲ့ battery တွေဖောင်းကြွသွားတာမျိုးဟိုမျိုးအဲ့လိုပုံစံမျိုးပေါ့နော်အဆင်မပြေတော့တဲ့ပုံစံမျိုးတွေမဖြစ်သေးဘူး battery ပျက်စီးမှုကိုလည်းထိန်းပေးတယ်ပေါ့နော် battery ကိုခဏလေးနဲ့ပျက်စီးသွားတာမျိုးအားသွင်းလို့အဆင်မပြေတော့တာမျိုး battery မခံတော့တာမျိုးစသဖြင့်အဲ့ဒါတွေကိုလည်းအများကြီး short ချပေးနိုင်ပါတယ်အဲ့တော့ display ဘက်ကိုတွားကြရအောင် display အနေနဲ့ဆိုလို့ရှိရင်တော့ဒီဖုန်းမှာ 6.4 inches ရှိတဲ့ AMOLED display ကိုသုံးထားတယ်အဲ့ဒါဟိုမှာဒါ600 nit ထိ peak brightness ရတယ်အဲ့တော့နေရာအောက်မှာဆိုလို့ရှိရင်လည်းတော်တော်လေးသုံးရတာမိုက်တယ်ဆိုရယ် display ဘက်ကိုတွားတာပန်ဟိုကလည်းတိတ်တိတ်လေးပဲအရင်ထူလပြည့်ကြီးဖြစ်နေတဲ့ထဲမှာမပါဘူးတခုတော့ရှိတယ် refresh rate အနေနဲ့က 90Hz ထိပဲရနေတာအဲ့တော့အဲ့ထက်တော့ပိုပြီးတော့လိုချင်မိတယ်အဲ့တော့ 90Hz ပဲဖြစ်နေတာတော့ဒီမျိုးလေးပေါ့နော်အဲ့တော့ဒါကကျွန်တော် display နဲ့ပတ်သက်ပြီးတော့မြင်တာဒါပေမဲ့ display မှာကောင်းတာတစ်ချက်လေးလည်းရှိနေပြန်တယ်အဲ့ဒါဘာလဲဆိုတော့ under display fingerprint ရတယ် under display fingerprint ကလည်းထိတာနဲ့တန်းပွင့်နေဆိုတဲ့ဘက်ကိုသွားတယ်အဲ့တော့ဈေးတန်းတူဖုန်းတွေနဲ့ရှင်းမယ်ဆိုရင်ဒီဖုန်းကရှင်းဖိုက်လို့ရတဲ့အနေအထားတစ်ခုမှရှိရဲ့ဒါ feature လေးတွေပိုင်ဆိုင်ထားတယ်လို့ကျွန်တော်အနေနဲ့တော့သုံးသပ်ချင်တယ်ကင်မရာအနေနဲ့ကတော့ dual camera setup နဲ့လာတယ်50 megapixel main camera တစ်လုံး2 megapixel camera တစ်လုံး microscope lens ထိမထည့်ရင်တော့မှဗျာwide angle lens တော့ထည့်ပေးစေချင်တယ် wide angle lens ပါလို့ရှိရင်တော့ပို့ပြီးတော့မိုက်မယ်လို့တော့ကျွန်တော်အနေနဲ့မြင်မိတယ် selfie အနေနဲ့ကတော့8 megapixel selfie ကိုသုံးထားတာအဲ့တော့ megapixel ကတော့အရင်အများကြီးထဲမှာတော့မပါဘူးဒါပေမဲ့ selfie ကအတင်းလောက်ပဲအများကြီးများစမျှော်လင့်ရတဲ့ထဲမှာမပါဘူးအဲ့တော့ကင်မရာပိုင်းဆိုင်ရာဆိုရင်တော့အတင်းပဲလို့တော့ကျွန်တော်အနေနဲ့ပြောချင်တယ် RAM အနေနဲ့ကတော့ 8K အဲ့ဒါဟိုမှာ extended RAM virtual RAM အနေနဲ့ 8K ထပ်တိုးလို့ရတယ်ROM ကတော့ 256GB လာတယ် ROM 256GB ဖြစ်သွားတာကြောင့်မလို့ကျွန်တော်တို့ဒါ phone storage ကလည်းပိုပြီးများသွားတယ် photo တွေ video တွေ game တွေစသဖြင့်အများကြီးများဆဆလည်းတွင်းလို့ရတယ် speaker အနေနဲ့ကတော့ dual stereo speaker ပါတယ်အသွင်တက်ပိုင်းဆိုင်ရာမှာဆိုလို့ရှိရင်ပြက်ပြက်တသားနဲ့ကောင်းကောင်းမွန်မွန်ကြားတဲ့ speaker ဖြစ်တယ် OPPO ကပြောပြချက်ရဆိုလို့ရှိရင် up to 300% ထိတောင်မှအတန်ကိုကျယ်လို့ရတယ်တော့အဲ့ဒါကတော့မိုက်တဲ့တစ်ချက်ပေါ့နော် phone လုံးကတော်တော်လေး strong ဖြစ်တယ်ပေါ့နော် A series ရဲ့ဂုဏ်ကိုလည်းဆက်လက်ပြီးတော့ထိန်းထားနိုင်တဲ့အချက်တစ်ချက်လို့တော့မြင်မိတယ်အဲ့တော့ချစ်ဆက်ပိုင်းအနေနဲ့ကတော့ Qualcomm ရဲ့ Snapdragon 680ချစ်ဆက်ပဲလာတာအဲ့တော့680ချစ်ဆက်နဲ့ပွဲထုတ်လာတာကတော့ဒါဒီထက်ပိုပြီးတော့မိုက်တဲ့ချစ်ဆက်ကိုတော့လာစေချင်တာတော့အမှန်ပဲဒါပေမဲ့တစ်ဖက်မှာပြန်ကြည့်မယ်ဆိုရင်လည်း OPPO ကဒါ fast charging ဘိုင်းဆိုင်ရာတွေ battery နဲ့ပတ်သက်တဲ့ဟာတွေ display နဲ့ပတ်သက်တဲ့ဟာတွေ speaker နဲ့ပတ်သက်တဲ့ဟာတွေစသဖြင့်အများကြီးမြင့်တင်ထားတာပေါ့နော်အဲ့ခါကျတော့ဒါလေးကိုတော့နည်းနည်းလေး weight short လိုက်တယ်လို့တော့ကျွန်တော်အနေနဲ့တော့မြင်မိတယ်အဲ့တော့ဒီဖုန်းရဲ့ဈေးနှုန်းကကျွန်တော် video ရိုက်နေတဲ့အချိန်မှာတော့ဘယ်လောက်နဲ့လာမလဲဆိုတာတော့မသိရသေးဘူးငွေလွှဲနှုန်းတွေကလည်းနည်းနည်းမြင့်တက်နေတာဆိုတော့ဘယ်လောက်နဲ့ဖြစ်မလဲဆိုတာတော့စိတ်ဝင်စားစရာကောင်းတဲ့အချက်တစ်ချက်အနေနဲ့တော့ရှိနေတယ်အဲ့တော့အဲ့ဒါကတော့ဆက်လက်ပြီးတော့စောင့်ကြည့်ရမှာအဲ့တော့ဒီနေ့ video ကOPPO A78 နဲ့ပတ်သက်ပြီးတော့ unboxing နဲ့ first impression လုပ်ပေးခဲ့တာပဲဖြစ်ပါတယ် OPPO A78 ကဆိုလို့ရှိရင်ကျွန်တော်တို့အရင်တုန်းက OPPO ရဲ့ A series ကိုမြင်ခဲ့တဲ့အမြင်ကိုပြောင်းလဲစေနိုင်တဲ့ဖုန်းတစ်လုံးလို့ပြောရင်းနဲ့ပဲနှုတ်ဆက်ချင်ပါတယ်ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲဒီဗီဒီယိုဆုံးဖြတ်ကြည့်ရှုပေးတဲ့သူအားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့ THN review page ကတထုနိုင်မှာဖြစ်ပါတယ်ဒီဗီဒီယိုကြိုက်လို့ရှိရင်လည်း like and share လုပ်နိုင်ပါတယ်နောက်ထပ်မှထပ်တွေ့ကြအောင်အားလုံးပဲသက်သာပါ